Any strategy, Nagu, Nedwara, these are the Kubi, and a pain, you are ma. Jenny Allen, you, Danny Allen, you, Jasoni Allen, you. So now shall Danny up today, where the Naluye, Tini Donaya, Aumina. Tini Donaya, Gidulu Power, who are. ဒီနေ့တော်လိုင်းရေးဆိုတာဒီထက်ကပတူးမှမမြင်နိုင်ဘူးဒါတွေတွေ့တဲ့လူတွေဒီတိုင်းကပြောတယ်ဒီလိုမျိုးတော်လိုင်းရေးကဘာပေါ်မှာတော့ရှိခဲ့ပုံများပဲအဲ့ဒီတော့ကျွန်တော်တို့နိုင်ငံမှာကျွန်တော်တို့ပြည်တွင်းပြည်ပပြည်သူများဟာဒီအရေးအခင်မှာထဲလဲဝင်ဝင်နဲ့ပါဝင်နေပြီးတော့အားနဲ့အင်းနဲ့ပါဝင်နေကြင်ကြတဲ့လူတွေကြီးပဲများပါတယ်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ဒီ strategy နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆက်လက်ပြီးအောင်မြင်မှုတွေရနေတယ်လို့ကျွန်တော်တို့ပြောချင်ပါတယ်ဟုတ်တနည်းပြပြီးနောက်မှာကျွန်တော်တို့ဆက်ပြီးတွေ့ပြီးတော့ကျွန်တော်တို့ တနေ့နဲ့တနေ့မတူအောင်ကိုစီလုံးညီညွတ်နေတယ်အရှင်းအနောက်တောင်မြောက်ပေါ့နော်ခုဆိုရင်အေအေနဲ့ကျွန်တော်တို့စကားပြောတယ်နောက်ရင်းနှီးအဆူအရှင်းနောက်တောင်မြောက်မှာပြောတာဟုတ်ကြအရှင်းနောက်တောင်မြောက်တောင်ကနာမည်ပြောလို့ရအောင်နောက်အားလုံးသိတယ်ဒါပေမဲ့ ဘက်ကိုသွားလို့စကားတွေဘာတွေသွားပြောတယ်လူတွေလည်းကျွန်တော်တကယ်သူတို့ကြီးညာချက်တွေထုတ်တာတွေလည်းပတ်သက်ပြီးတော့သူတို့တွေရဲ့အနေထားတွေကြောင့်ကကျွန်တော်တကယ်အချိန်ချိန်မှာကျွန်တော်တို့နဲ့အတူတူပဲဒီလမ်းကိုဆောင်အောင်လုပ်နေတယ်ဆိုတော့ဒါကြောင့်ကျွန်တော်တို့ရဲ့ strategy number 2 ကလည်းနမနှစ်ကလည်းပဲအောင်မြင်နေတယ်လို့ပြောလို့ရတယ်နော်ဟုတ်ပါဘူးနောက်မှာကျွန်တော်တို့ဒီနေ့ကိစ္စလို့ဟောပြောလို့ recently မှာ အမေရိကကိုသွားပြီးတော့เนาะတရားဝင်သွားတယ်ဖိတ်ကြားပြီးတရားဝင်သွားတယ်အခုကျွန်တော်ဒီလိုတရားဝင်လာတယ်ပေါ့နော်အဲ့ဒီလိုမျိုးတွေလည်းကျွန်တော်တို့ရဲ့ရာဇဝင်ပြန်ကြည့်ရင်ဟိုရင်တုန်းကရှိခဲ့ရှိခဲ့တော့86နှစ်တုန်းကလည်းမရှိခဲ့ဘူး87လည်းမရှိဘူးအခုကျွန်တော်တို့အဲ့ဒီနေရာကိုရတယ်ဆိုတော့ဒါကြောင့်အဲ့ဒီမှာလည်းပဲကျွန်တော်တို့လူတွေအောင်မြင်မှုရနေတယ်လို့ပြောလို့ရတယ်အပြင်ကျွ
Strategy, the view number 4
ောင်မြင်နေတယ်အဲ့ဒါမှာဆက်ပြီးအောင်မြင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်နောက်ဆုံး strategy ကတော့အားလုံးသိတဲ့အတိုင်းပဲကျွန်တော်တို့မှာခုနကလည်းပြောရတယ်ဘယ်တုန်းကမှကျွန်တော်တို့အဲ့ဒီလိုမျိုးမရှိခဲ့တဲ့ကိုယ်ပိုင်တက်ရှိတဲ့အစိုးရတစ်ခုနေတယ်ကျွန်တော်တို့ရှိတယ်တတားဘယ်နှယောက်ရှိလဲဆိုတာကိုယ့်အကူမသိလောက်အောင်ကိုများအောင်ကြည့်နှစ်တသမနှစ်သန်းလို့တို့ပြောရတာတကယ်တော့ဆရာဦးကြီးမွန်တွေ့ပြတဲ့အတိုင်းဆိုရင်တော့68ဖွဲ့ရှိတယ်နော်ဟို PDF register လုပ်ထားပြီးသားနော် PDF ဒီဆိုတော့ train လုပ်ထားပြီးသား258ဖွဲ့ရှိတယ်ဒါအားလုံးကြည့်တာတော့ဒီနှစ်ပြည့်ရစီမံနေရတာပြီးရင်ပကဖတွေက250ဆိုရှိတယ်ဟောပကဖဆိုတာအဲမြို့နယ်တိုင်းမြို့နယ်တိုင်းမှာဒီလက်နဲ့ကိုင်ကာဝေးရေးဖွဲ့ဖွဲ့ထားတာ250ဆိုရှိ။နောက် local PDF တင်နေပေါင်းလိုက်ရင်အားလုံးကျွန်တော်ပေါင်းထားတာတော့908ဖွဲ့ရှိ။ Okay ။ to me နဲ့စခဲ့တာကနေအခုချိန်မှာကျွန်တော်မှတ်မိတဲ့ကျွန်တော်စကိုင်းရအဖွဲ့တွေပထမအုံဆုံးစပြီးတွေ့ကြတဲ့အချိန်မှာအာသူတို့ကိုမောင်းမြန်ပြီးပါမောင်းမြန်ကျွန်တော်ပြောတာနားထောင်ကြည့်နော်။မောင်းမြန်တလက်လောက်ပြီးပါဆရာကျွန်တော်မြင်ဘူးခြင်းလို့ကျွန်တော်တို့ကိုင်ဘူးခြင်းလို့ပြည့်ကြည့်ခြင်းလို့အခုမောင်းမြန်တောင်းတဲ့အခွဲရှိပါဦးစတိုင်းစကိုင်းကမောင်းမြန်ရှိတဲ့အခွဲလေးကြီးပဲအနည်းဆုံး10လက်15လက်ကနေပြီးတော့50 100ရှိတဲ့အခွဲလေးကြီးပါပဲနော်မောင်းမြန်မပြည့်ဘူးတဲ့အခွဲလို့မကြီးတော့ဆိုတော့အဲ့ဒါဟာပြီးခဲ့တဲ့အခုကွာခြားချက်ပေါ့နော်အခုတောင်းတာပါတောင်းလဲဆိုရင်ခုကပဇင်းပြည့်ဖို့ပဲတောင်းဘူးပြီးတော့ဘယ်ပြူဟာမှရက်နေတာလည်းရှိဘူးတန်းနေတာလည်းရှိဘူးကြဆုံးနေရတယ်ရှိဆိုတော့နောက်လျှောက်တက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ဒီနေ့တော်နိုင်ရတာအောင်မြင်နေတာတော့ပြည်လာဒါပေမဲ့ကျွန်တော်တို့အောင်မြင်ခြင်းတလောက်မြန်ခြင်းတလောက်မမြန်ကျွန်တော်တို့နေ့တိုင်းကျွန်တော်တို့အသက်ကြီးပြေးနေရတော့လုံးဝမဖြစ်ခြင်းတူးတယောက်မှထိခိုက်တာဒဏ်ရာရတာအသက်ပြေးရတာကိုကျွန်တော်တို့မဖြစ်ခြင်း